ရှင်ညီမရဲ့နာမည်ကတော့မင်းမျိုးဖြစ်ပါတယ်ညီမကတော့ Miss Grow ညီမမော်လာဒုတိယဒေါ်နီကိုစားပြုဝင်ရောက်ရှိပါမယ်အလားမင်းဖြစ်ပါတယ်ရှင်ညီမဒီပွဲကိုဝင်ပြန်ရတဲ့အရေးချက်ကတော့ Miss Grow ညီမဝင်နောက်ဆူချီကိုရဖို့ရတယ်ညီမတို့ပုံအောင်ရဲ့အလားပါလို့အများကြီးအောင်တင်ပြရတဲ့အရေးချက်ဖြစ်ပါတယ်ရှင်ညီမဒီပွဲမှာအများကြီးစူးစမ်းထားပါတယ်ညီမကိုလည်းအားပေးမှုရတယ်အားလုံးကိုမေတ္တာရင်ဆိုင်နေပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်You take me in to a place that I never seen.